မြန်မာနိုင်ငံမှာတော့မရှိတဲ့ဂျာမနီနိုင်ငံကပြတိုက်တစ်ခုထဲမှာရောက်နေတဲ့မြန်မာရိုးရအမွေနှစ်တွေအကြောင်းပြောချင်ပါတယ်။အဲ့ဒီပြတိုက်ကိုရောက်ခဲ့ပူတဲ့မြန်မာလူမျိုးတို့ကလည်းသူရောက်ခဲ့တဲ့အတွေ့အကြုံတွေကိုတင်ပြထားတာဖြစ်ပါတယ်။ပြတိုက်ထဲမှာမြန်မာရှေးကန်ဆောင်ခဲ့တဲ့လက်သုံးတော်ဓာတ်တွေဗုဒ္ဓရုပ်ပွားတော်တွေနောက်ပြီးတော့ဝေါ်ရင်တွေရက်ကန်ခတ်တဲ့ပုံတွေရှေးရှေးတုန်းကဝဆင်ခဲ့တဲ့အဝတ်အစားတွေတန်ဃာတော်တွေသီလရှင်တွေရဲ့ဝိယုံတွေနောက်ပြီးတော့မြမရိုးရာတူရိယာပစ္စည်းတွေတက်လွန်တွေနောက်ပြီးတော့ရတိကြီးဥခန်ကြီးရဲ့ထောက်ချာလိုမျိုးတန်ဖိုးဖျက်မိရတဲ့ပစ္စည်းတွေအကုန်လုံးပြသထားတာတွေ့ရပါတယ်ပြတိုက်ထဲကိုရောက်တဲ့သူကလည်းခုလိုပြောပါတယ်အဲ့ဒီပြတိုက်ထဲကိုရောက်တော့တတော်အံ့ဩသွားပါတယ်တဲ့မြန်မာတို့ရဲ့ယဉ်ကျေးမှုနဲ့ဇေဒီပထိုးဖျားတွေကိုတန်ဖိုးထားဖော်ပြလာတာတွေ့ရတော့လေဝမ်းသာရပါတယ်တဲ့ကိုယ့်နိုင်ငံယဉ်ကျေးမှုကိုတိုင်းတစ်ပါးသားတွေဘလောက်တန်ဖိုးထားလဲဆိုတာသိရပါတယ်တဲ့ဒီနေ့မြူနစ်ကိုရောက်တော့မြူစီယံမှာပြနေတဲ့မြန်မာအော့ပကိုးထားဆိုတဲ့ပြတိုက်တစ်ခုကိုသွားကြည့်ဖြစ်ခဲ့တယ်တဲ့ခင်းချင်းပြသထားတာအတော်လေးတွေ့ရဖို့ကောင်းပါလေတက်စတိုင်းအဝိထေနဲ့ချီတယ်နဲ့ပတ်သက်တဲ့ပြခံမှာဆိုရင်ပြတင်းပေါက်နာသွားလိုက်တာနဲ့ရက်ကန်ခက်တန်ကြားရအောင်လှုပ်ထားတယ်။ရုပ်သေးရုပ်ပြခံဆိုရင်ရုပ်သေးရုပ်ကတဲ့အခါရုပ်သေးရုပ်လေးတွေရဲ့ခြေထောက်နဲ့ကျန်းပြင်ထိတန်လေးတွေကြားရအောင်လှုပ်ပေးထားတယ်။ပြထားတဲ့ရုပ်သေးရုပ်တွေကတကယ်ကိုရှည်ဟောင်းနေပါရုပ်သေးရုပ်28ယောက်လုံးစုံအောင်ပြထားနေတာအံ့ဩစရာပါတဲ့။ထူးခြားတဲ့ဗဘူးရုပ်၃ခုကိုတွေ့တာလဲအံ့ဩစရာပါ။အရုပ်တွေကကြီးပြီးမှန်ခံနေတော့ဖုန်းနဲ့တပုတ်ရိုက်ရတာအဆင်မပြေလို့ကင်မရာနဲ့ပိုင်းပြီးရိုက်ထားပါလေတဲ့ကျွန်တော်အထင်မှားဖို့ဆိုရင်ပကံခက်နှောင်းပိုင်းလက်ရည်ဖြစ်ဖို့မရပါလေတဲ့အော်စရာကောင်းတာကဂျာမန်တွေဟာသူတို့ကလေးတွေကိုခေါ်လာပြီးမြမရည်ကြီးမှုအကြောင်းကိုလေးလာစေတာလည်းတွေ့ရပါလေတဲ့အော်စရာပါကျွန်တော်တို့စီကမိဘတွေကိုယ်တိုင်လည်းကိုယ်ရည်ကြီးမှုအကြောင်းမသိကလေးတွေကိုလည်းလေးလာဖို့မတုံသင်တခြားလူမျိုးတွေရဲ့ရည်ကြီးမှုကိုသိဖို့ဆိုတာဝေလာဝေးပါပဲဒါတော့ generation ဟာနေကြနေအောင်မလို့ဆိုပါလေမိမိတို့ကိုယ်တိုင်လည်းမိမိယဉ်ကျေးမှုတန်ဖိုးကိုတည်တက်ပြီးမျိုးဆက်သစ်တွေတည်အောင်လဲသွန်သင်ပြောပြသင့်တယ်လို့ဆိုပါလေဂျာမနီနိုင်ငံမှာရောက်နေတဲ့တကယ့်ကိုတန်ဖိုးကြည့်တဲ့အရာတစ်ခုကတော့ရတိကြီးဥခန့်ကြီးရဲ့တောက်ချာနဲ့ကင်ထားတဲ့ရက်ပဲဖြစ်ပါလေတကယ့်ကိုအဖိုးထိုက်တဲ့ဖိုးတန်တဲ့မြမရှေဟောင်းပစ္စည်းတော်များများလဲရှောင်းနေတာကိုဓာတ်ပုံတွေထဲမှာမြင်တွေ့နိုင်မှာဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။